ဒါကိုမြန်မာပြည်သူပြည်သားအချက်ချင်းပွဲစားတွေကတယောက်ကို7000 1000 2000တောင်းနေတာကြီးဓာကြီးကမဆက်ဘူးလားဝဆကိုင်အားလုံးမင်္ဂလာပါကျွန်တော်ဖီလစ်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြပြသားမယ့်အကြောင်းအရာကမလေးရှားမှာပါမဲဖွင့်ပေးမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကနည်းနည်းပြောသွားမှာဖြစ်ပါတယ်ဒီဗီဒီယိုကိုကျွန်တော်ကအပိုင်းနှစ်ပိုင်းခွဲပြီးတော့ကျွန်တော်ကရှင်းပြပါမယ်။နံပါတ်1အပိုင်းမှာကဒီအကူဖွင့်ပေးမယ်ဆိုတဲ့ပါမစ်ကိုကျွန်တော်ကရှင်းပြခြင်းနဲ့နံပါတ်2ကကြတော့ဒီပါမစ်ကိုအသုံးချပြီးတော့လှုပ်ရှားနေတဲ့လူနည်းစုတစုကိုကျွန်တော်ကပြပြခြင်းပါတယ်။အဲ့တော့ကျွန်တော်တို့စလိုက်ရအောင်။ Let's start it. အဲ့တော့အပိုင်း1ကပါမစ်အကူဖွင့်ပေးမယ်ဆိုတဲ့ပါမစ်ကလှုပ်သားစီစီရေးRTK program ကနေပြီးတော့ကျွန်တော်တို့တရားဝင်အလုံးလုံးခွင့်နေတိုင်းခွဲပါမင်းကိုထုတ်ပေးมาဖြစ်ပါတယ်ထုတ်ပေးမယ်နေကတော့ဘယ်သူမှသိကြကြမသိသေးပါဘူးခင်ဗျဒါကြောင့်မို့လို့အခုချိန်မှာပါမင်းလုံးမယ်ဆိုလို့ရှင်စောပါသေးတယ်ဆိုတော့ဆိုပချင်းလုံးအောင်มาလဲဆိုလို့ရှင်တော့ဘာဖြစ်လို့လဲဆိုတော့သူတို့ကထုတ်ပေးမယ်ပါမင်းဖွင့်ပေးမယ်လို့ပဲပြောသေးတာဘယ်နေ့ဘယ်ရက်မှာထုတ်ပေးမယ်ဘယ်နေ့ဘယ်ရက်မှာပါမင်းတွေချပေးမယ်ဆိုပြီးတော့မပြောသေးဘူးပေါ့နော် Okay အဲ့တော့ကျွန်တော်တို့ကဘယ်လုပ်အောင်လဲဆိုတော့ဘယ်ချိန်မှာကျွန်တော်တို့လုတ်တင်လဲဘယ်ချိန်မှာကျွန်တော်တို့ဒီပါမဲကိုပတ်လုတ်တင်လဲဆိုလို့ရှိရင်အခုကတရုတ်နှစ်တကူကလည်းနီးနေပြီဆိုတော့ကျွန်တော်ကတရုတ်နှစ်တကူအပြီးဒါမှမဟုတ်ကျွန်တော်တို့ February လောက်မှကျွန်တော်တို့ကလုတ်စီချင်တယ်အခုကျွန်တော်တို့စောက်ကြည့်စီချင်သေးတယ်နည်းနည်းစောတယ်အားကြောင့်မလို့ပါအားကြောင့်မလို့အခုပါမဲကိုကျွန်တော်တို့မလုတ်သေးဘူးကျွန်တော်တို့နည်းနည်းစောက်ကြည့်မယ်နည်းနည်းစောက်ကြည့်ပြီးမှကျွန်တော်တို့ပါမဲကိုလုတ်မယ်ဒါအကောင်ဆုံးကျွန်တော်ကအကြံပေးတာဖြစ်ပါတယ်အခုကျွန်တော်ပြောမှာကနည်းနည်းလေးခားတဲ့အမှန်တရားတွေဖြစ်ပါတယ်။နည်းနည်းလေးခားတဲ့အမှန်တရားတွေဖြစ်တဲ့အကြောင်းမို့လို့စကားကတော့နည်းနည်းရှိချင်းရှိသွားလိုက်မယ်။ဒါပေမဲ့အဆုံးထိကြည့်ပေးပါ။အဲ့တော့ကျွန်တော်ကပြောပါမယ်။ကျွန်တော်တို့ပါမဲကက်ပေးမယ်ဆိုပြီးတော့ပွဲစားတွေကိုကျွန်တော်တို့ဆယံငွေမပေးပါနဲ့ဩ။တချို့ပွဲစားတွေရှိတယ်။ပါမဲကက်ပေးမယ်။ဘလောက်ငွေကုန်မယ်။ဘလောက်ကြာမယ်။ဘယ်နှလားအတွင်းရမယ်။ဆိုပြီးတော့ line ပေါ်မှာရှောက်တင်နေရှောက်ပြောနေတဲ့ပွဲစားတွေရှိတယ်။ပွဲစားအကုန်လုံးကိုတော့ကျွန်တော်မဆိုးလို့ပြီးတော့ဒါအနှစ်စင်နှစ်တိုင်းပဲဒီနှစ်မှမဟုတ်ဘူး။ပါမင့်ဖွင့်ပြီးတယ်ဆိုတော့နှစ်စင်နှစ်တိုင်းဒီလိုမျိုးသက်ခမောင်းခတ်တဲ့ပွဲစားတွေအများကြီးရှိတယ်။ကုတ်သွေးစုံမှုချောင်းနေတဲ့ပွဲစားတွေအများကြီးရှိတယ်။အားကြောင့်မို့လို့အယုံမလွယ်ပါနဲ့။ပြီးတော့ဘလောက်ကုန်ကြမယ်ဆိုတာကိုဗျာအစိုးရကတော့မှတရားဝင်မကြေညာသေးဘူး။ပွဲစားတွေကကြေညာနေပြီ။လောက်ကုန်မလဲ7500တဲ့8000နဲ့1000နဲ့1000ဝယ်တချို့ဆို2000လောက်ဒီတောင်း what ဒါရမှာဖြစ်တယ်เนาะအစိုးရကတော့မှတရင်ဝယ်မကြော်ညာသေးဘူးဗျာပွဲစားတွေကဘလောက်ကြာမယ်ဆိုတာတွေပြီးတော့ဘလောက်ကုန်ကြမယ်ဆိုတာတွေကိုကြီးညာနေပြီဒါရလုံးဝမဖြစ်တယ်ဗျာဒါလည်းတော့ဟာသဖြစ်တယ်သူတို့ကတောင်းလိုက်မယ်ပထမအဦးဆုံး6000တော့8000တော့တောင်းလိုက်မယ်တောင်းပြီဆိုလို့ရှိရင်2000သမားတွေเนาะအခုချိန်ခံရတဲ့သူတွေရှိတယ်2000နဲ့တောင်းခံရတဲ့သူတွေခံရတဲ့သူတွေရှိတယ်အဲ့တော့ဗျာသူတို့ကချက်ချင်းတောင်းတာမတောင်းဘယ်လိုတောင်းလဲဆိုတော့6000တော့သူတို့တောင်းလိုက်တယ်ဘယ်တော့ကုန်လဲအဖြစ်6000အဲ6000ပဲပြီးတော့ဘယ်လိုဖြစ်လဲဆိုတော့အဲ့ဒီ6000ကိုပေးလိုက်တယ်ပြီးတော့သူတို့ကဘာတွေလာလဲဆိုတော့ကျွန်တော်ဒီဒံဝင်ရရမာတွေမလေးရှားမှာဘယ်နဲ့နေနေခဲ့လို့တရားမဝင်ဘယ်နဲ့နေခဲ့လို့ဒံဝင်ရရမာတွေသူ့မှာလိန်စားမို့အနည်းတွေအမျိုးကြီးရှိတယ်နော်ပြီးတော့လက်ဝယ်နှိမ်မှုအတွက်ပြီးတော့ passport ကဘာဖြစ်နေလို့သိရမလားပြီးတော့ဆေးစင်မှုစီးစင်မှုပြီးပြီဆိုရင်တက်မှတ်ရိုင်းမှုအတွက်ဆိုပြီးတော့သူကပတ်စံနေမျိုးမျိုးဗျာလိန်ပြီးတော့တောင်းလိုက်မယ်တစ်ခါပြောရင်တစ်ခါပြောရင်တစ်ခါအဲ့လိုတစ်ခါပြောလို့ရှိရင်ဘယ်လိုပြောအောင်လဲတက်မှတ်ရိုက်မယ်ဆိုလို့ရှိရင်ပတ်စံဘလောက်ဟမ်တက်ပွေဆိုလို့ရှိရင်ပတ်စံဘလောက်အဲ့လိုမျိုးချက်ချင်းမတောင်းတစ်ခါအဲ့လိုတောင်းသွားတာအဲ့တော့ပေးရတဲ့သူကလည်းဗျာလည်းငင်းကြီးပေးထားပြီဆိုမှတော့အောင်ကြံတဲ့နည်းပေးနေရမယ်အရာတွေကိုကြတော့လေအဲ့မထူးပါဘူးလေပေးလဲဆိုင်တော့ပေးမယ်ဆိုပြီးတော့ပေးရင်2000တွေပေးလိုက်ရတဲ့သူတွေအများကြီးရှိတယ်အဲ့တော့သတိထားပါလို့ကျွန်တော်ပြောချင်တယ်နော်အဲ့လိုတွေပြောပြီးတော့ဘယ်လောက်ပဲကြာမယ်ဘယ်နှလားပဲကြာမယ်ဆိုပြီးတော့အိုးအရင်နှစ်ကလောက်ထားတဲ့ပါမယ်တွေအခုချိန်ထိမရသေးတဲ့သူတွေအများကြီးရှိတယ်ကျွန်တော်နေတဲ့အလုပ်မှာလည်းရှိတယ်ပါမယ်လောက်တာကြာပြီဒါပေမဲ့အခုချိန်နေသူ့ပါမယ်ကကြာမလားသိဘူးကျွန်းလာကြည့်ပြဒါကြီးကလုံးဝတော်ရဆိုးတယ်ဆိုတော့ပြောချင်တာကဗျာပါမင်းလုံးလို့တကယ်အစိုးရကချမှတ်ထားတဲ့အကြသင့်ငွေရမလေးငွေ5000ပဲမလေးငွေ5000ပဲဒါကအရင်နှစ်ကအကြသင့်ငွေဒီနှစ်အကြသင့်ငွေကဘယ်လောက်လဲဆိုတာဘယ်သူမှမသိသေးဘူး
ဒီမလေးရှားမှာရှိတဲ့လူမှုကူညီရေးအသင်းတွေကတော့မှအတိအကျမသိသလိုခံမှန်းပြီးတော့ပြောနေရတာဗျာ။အဲ့လိုနေထားမျိုးအဲ့လို9000တောင်းတာတော့မှပဲဗျာ။များလို့ဆိုပြီးတော့ဒီမလေးရှားမှာရှိတဲ့စီးပွားရေးသမားတွေကသူတို့ဒီမလေးရှားအစိုးရကိုဒီ9000တောင်းတာကများပါတဲ့ဒီမလေးရှားမှာရှိတဲ့နိုင်ငံခြားသားအလို့သမားတွေကဒီ9000ရေးကောက်တာကသူတို့အတွက်အဆင်ပြေပါဘူးသူတို့အတွက်များလွန်းပါတယ်ဆိုပြီးတော့သူတို့အစိုးရကိုသူတို့ကစာရီတင်နေအသည့်တွေပေးတယ်တောင်းဆိုနေတာတွေအများကြီးရှိရဗျာဒါကိုအမပြည်သူပြည်သားချင်းချင်းပွဲစားတွေကတယောက်ကို8000 10000 2000တောင်းနေတာကြီးဒါကြီးကမဆက်ဘူးလားအမပြည်သူပြည်သားချင်းချင်းကောက်သွေးဆွနေတာရက်တင်ပြီလို့တော့ကျွန်တော်တို့ထင်တယ်အခုချင်းအခုနှစ်တွေမှာဆိုလို့ရှိရင်ပို့လို့တောင်မှမတောင်းတတ်သေးဘူးပို့လို့တောင်မှဆိုးသေးတယ်ဘာဖြစ်လဲဆိုတော့အရင်နှစ်တွေကဒီမလေးရှားမှာအဆင်ပြေဘူးဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံကုပ္ပီကိုရောကိုပြန်ပြီးတော့လှုပ်ရှားကင်စားတော့ရတယ်ဒါပေမဲ့အခုလိုအခြေအနေကြီးကသိတဲ့အတိုင်းပဲမြန်မာနိုင်ငံကြီးမှာလုံးဝအခြေအနေမကောင်းဘူးစီးပွားရေးတော့လကောင်းကျန်းမာရေးတော့လကောင်းပညာရေးတော့လကောင်းဘယ်တစ်ခုမှအဆင်ပြေနေဘူးဗျာတိုင်းတစ်ပါးမှာမိသားစုအတွက်လာပြီးတော့ပင်ပင်ပန်းပန်းကြွလာခံနေတာကိုခမည်းတော်ကဘာကိုတည့်ရက်နဲ့အပေါ်ကနေကုတ်သွေးစုံနေတာကြီးကိုတော့ရက်သိမ့်ပြီဗျာခမည်းတော်ထင်တယ်လို့အခုမလေးရှားကနော်အရင်တုန်းကခမည်းတော်ပြောသလိုပဲနားထောင်ပြီးတော့ခမည်းတော်ပြောတာကြီးပဲမှန်တယ်လို့ထင်တဲ့လူတွေမဟုတ်တော့ဘူးအခုမလေးရှားကိုလာတဲ့သူတွေကလူငယ်တွေဖြစ်သွားပြီမထွန်ငါအရေမဟုတ်တော့ဘူးဟိုအရင်ခက်ကလိုမျိုးချွေအဖန်ရဖိသမယကိုအမှန်လို့ထင်ပြီးတော့မြမအတန်ကပြောသမယကိုအမှန်လို့ထင်တဲ့ခေမဟုတ်တော့ဆိုရှယ်မီဒီယာခေဖြစ်သွားပြီ။ဒါကြောင့်မို့လို့အရင်ကပုံစံမျိုးတွေမလုပ်ပါနဲ့တော့ခင်ဗျားတို့လုပ်မယ်ဆိုလို့ရှိရင်ခင်ဗျားတို့ထမင်းအိုးကိုခင်ဗျားတို့တုံးနဲ့ထိုးလို့ဖြစ်သွားလိုက်မယ်။ခင်ဗျားတို့တခါစားမဖြစ်ချင်ပါနဲ့တော့ခင်ဗျားတို့ကသာဒီအလုံးနဲ့အသက်ဆက်နေရတယ်ဆိုလို့ရှိရင်ကိုယ့်အလို့ကိုကိုတန်မိုးထားပြီးတော့လူလူချင်းကိုကျန်းစာပါလို့ကျွန်တော်ပြောချင်ပါတယ်။ခင်ဗျားတို့ကအဲ့လိုမျိုးအကျင့်ဆိုးတွေလုပ်နေလို့ဒီမှာမရှိဘဲနဲ့ကြုံလာခံနေရတဲ့သူတွေကမလူအပ်တဲ့နေရာတွေမှာကုန်တယ်။ကုန်တဲ့နေရာတွေမှာလူအပ်ထားတဲ့ကုန်တယ်။ဒါတွေကမဖြစ်တဲ့တော့လေ။ဟုတ်တယ်မလား။မလေးရှားမှာအခြေခံလစာ1500။ပါမဲတစ်ခုကို8000 10000 10000 2000။ဆိုတော့ခင်ဗျားတို့ကို10000ကျော်တော့ပေးလိုက်မယ်ဆိုလို့ရှိရင်ကျန်တဲ့3000နဲ့ကသူတို့ကဘာလို့စားရမှာလဲ။အိမ်ပို့အောင်ပါလား။စားရမှာလား။အဲ့ဒီ3000နဲ့ဘာလို့လို့ရတယ်။ခင်ဗျားတို့သိမှာပေါ့3000နဲ့ဘာလို့လို့ရတယ်ဆိုတော့ပါမလို့လို့မရအောင်ဒီတော့ခင်ဗျားတို့တသောင်းခွဲတောင်းပြီးတော့ဘာလုပ်တာလဲခင်ဗျားတို့စိတ်တည်းအောက်တန်းကြရတယ်ဗျဒီနေရာမှာကျွန်တော်ပြောချင်တာမလေးရှားညီကိုတွေကို line ပေါ်မှာရှိတဲ့ပွဲစားတွေကိုမယုံပါနဲ့ဗျနော်အကြေး line ပေါ်မှာ line ပေါ်မှာမဟုတ်ဘူးအပြင်ရပဲကိုနဲ့တော့ဒါရိုက်မသိဘူးဒါပေမဲ့ကိုအတိတွေကိုတငယ်ချင်းနဲ့တီးတယ်ပွဲစားဆိုလို့ရှိရင်တော့သူတို့ပြောတဲ့မှာမယုံနဲ့တတိယချက်ကိုအုံနှောက်နဲ့ကိုစဉ်းစားပြီးမှယုံစီချင်းနဲ့ဗျနော်ဘာဖြစ်လဲဆိုတော့ကျွန်တော်မနေ့ကပွဲစားတောင်းနဲ့ကျွန်တော်စကားပြောဖြစ်တယ်ဘာတူလဲဆိုတော့ကျွန်တော်မပြောတော့ဘူးဗျာ။ဘဲကပွဲစားလဲဆိုတော့ကျွန်တော်တော့မပြောတော့ဘူး။ပြောပြမယ်။သူပြောတာကပါမဲလုံမယ်ဆိုလို့ရှိရင်8500ပေးရမယ်တဲ့။ Okay ။အဲ့ဒီတော့ကျွန်တော်ဘာမှမပြောသေးဘူး။ပြီးတော့သူကပြောတယ်။ပါမဲလုံမယ်ဆိုလို့ရှိရင်လည်းဒီလာကြမယ်တဲ့။ဟမ်။အရင်သုတ်ကားလုပ်တဲ့လူတွေက9လကျော်ကြတယ်တဲ့။ What ။နေရှာမှာပါမဲကဒီနှစ်မှာအခုမှဖွင့်တာလေ။ဆိုတော့လွန်ခဲ့တဲ့တုတ်က9လကြာတယ်ဆိုတော့စဉ်းစားကြရပဲဗျာမလေးရှားမှာဘယ်ချိန်ကပါမင်းဖွင့်နိုင်လဲဆိုတာပေါ့ကျွန်တော်တော့အခုမှသိ9လကြာတယ်ဆိုတော့လွန်ခဲ့တဲ့9လဆိုတော့9လပိုင်းတော့မလေးရှားမှာပါမင်းဖွင့်လားမဖွင့်ဘူးเนาะကျွန်တော်တော့မသိဘူးဗျာမသိလိုက်တာလားမဖွင့်တာလားကျွန်တော်လည်းမသိဘူးအဲ့လိုပြောတယ်ဟုတ်တယ်ဗျာအရှာအစိုးရကပါမင်းဖွင့်ပေးမို့ဆိုပြီးတော့အခုမှပြောတော့မရှိသေးတယ်ချတော့မချပေးသေးဘူးတော့ကိုသူကအချိန်နဲ့ဈေးနဲ့ကိုသူကစပြီးတော့သူကပြောပြီးသွားပြီစပြီးသူကဂျင်းထက်ပြီးနေပြီဒီလိုပဲဗျာပွဲစားဆိုတာမျိုးကစာရေးချက်လိုပဲအပြောကတော့ကောင်းတယ်ဒါပေမဲ့အဲ့ဒီအပြောတွေမှာကျွန်တော်တို့မျောသွားလို့ကတော့မရဘူးကျွန်တော်တို့အဲ့ဒီပွဲစားရဲ့အကြောင်းတွေကိုကျွန်တော်တို့သိဖြစ်ကြလေ့လာရမယ်ကိုလုံးမပွဲစားရဲ့တမိုင်ကိုသူတေချာစုံစမ်းရမယ်ဒီပွဲစားကယုံရမှာလားမယုံရဘူးလားဆိုတော့ကိုသူချာစုံစမ်းရမယ်ဘာဖြစ်လို့လဲဆိုတော့ပါမင်းလုံးအောင်မဲ့ငွေကကလေးမဟုတ်ဘူးလားမဟုတ်ဘူးဗျအနေနဲ့တော့ငွေမဟုတ်ဘူးပြကြည့်မယ်ဆိုလို့ရှိရင်မြန်မာငွေ390ကနေ360ကြားရှိတယ်ဒါနည်းနည်းလုံးငွေမဟုတ်ဘူးမယုံပါနဲ့သူတေချာစုံစမ်းမှာလိမ့်လာပါတင်းတွေကိုနားထောင်ပါကျွန်တော်တို့ကြည့်ပါပြောသမျှကိုအဟုတ်မထင်ပါနဲ့social media ခေတ်ပြသွားပြီကျွန်တော်တို့ရှာနိုင်တဲ့လောက်ကျွန်တော်တို့သတင်းတွေတွေ့မှာပါဘုလုံးမဲ့ပွဲစားကိုမေးပါ
အကေးပါမယ့်အကြောင်းကိုကကောင်းကောင်းမသိဘူးဆိုလို့ရှိရင်ကိုနဲ့ကိုအနီးအနားမှာရှိတဲ့သူပါမယ့်ကင်လာတဲ့သူဒါမှမဟုတ်ကိုလက်လန်းမိတဲ့နေရာကပါမယ့်ကင်ထားတဲ့ပါမယ့်ကင်လာတဲ့သူအဲ့ဒီလူတွေကိုမေးပါငါပါမယ့်လုပ်မယ်ပါမယ့်လုပ်မယ်ဆိုလို့ရှိရင်ငါဘာတွေမေးတယ်လဲငါဘယ်လိုပါမယ့်လုပ်တယ်လဲပါမယ့်ဘယ်လိုအမျိုးအစားရှိလဲပါမယ့်ကဘယ်လိုအမျိုးအစားတွေမှာဘယ်လိုဈေးရှိလဲပါမယ့်လုပ်မယ်ဆိုလို့ရှိရင်ငါတို့ဘာတွေလိုအပ်တယ်လဲသာသဖြင့်ကိုတိတလောက်ကိုမတိတာတွေကိုကိုလက်လန်းမိတဲ့အမှန်တမာပါမယ့်တမာတွေကိုမေးပါအဲ့လိုမျိုးမေးပြီးပြီဆိုမှကိုလုံးမဲ့ပါမယ့်ကိုကိုတိမယ်ကိုလုံးမဲ့ပါမယ့်ကိုကိုတိမှကိုပွဲစားကိုလောက်ခိုင်းတဲ့အချိန်မှာဆိုလို့ရှိရင်လေပွဲစားကကိုပတ်စံတောင်းလဲဆိုလို့ရှိရင်ဒါဘာအတွက်တောင်းတာလဲမေးရမယ်ဟုတ်လားဒါဘာအတွက်လဲဒါဘာကြောင့်လဲဒါဘာလုံးမှာလဲကျွန်တော်တို့ကမေးတင်တယ်မေးလို့မရအောင်မေးကိုမေးရမှာဘာဖြစ်လဲဆိုတော့ဗျာဘယ်နာမှမသိတဲ့လမ်းဘက်ကတစက်ကြီးတွေထုပြီးတော့ဒါပါမဲ့ပါအမှန်မှဆိုပြီးတော့လင်ပြီးရောင်းစားနေတဲ့ပွဲစားတွေအများကြီးရှိတယ်အတူတွေအများကြီးရှိတယ်အတူနဲ့ဒီပဲဒါအခုမှမဟုတ်ဟိုးကျွန်တော်ဘိုးဘွားပြပြင်လက်ထက်ခဲ့တာဒီလိုမျိုးတွေရှိခဲ့တာပွဲစားတွေကိုမေးစရာရှိရမေးပါမကြောက်ပါနဲ့ဘာဖြစ်လို့လဲဆိုတော့ပါမဲ့ကိုကျွန်တော်တို့ကပစ္စည်းတစ်ခုအနေနဲ့ကျွန်တော်တတ်မှတ်လာမယ်ဆိုလို့ရှင်ဒီပါမဲ့ကပစ္စည်းကိုက constant မှာပွဲစားကရောင်းတဲ့သူကျွန်တော်ကရောင်းတဲ့သူကကြောက်နေရမှာဒီပစ္စည်းကမှန်လားမမှန်လား organic ပစ္စည်းလားဟုတ်လားမဟုတ်လားဆိုတော့ကို့မှာမေးပိုင်ခွင့်ရှိတယ်ကို့မှာစစ်ဆေးပိုင်ခွင့်ရှိတယ်ဒါကြောင့်မို့လို့မေးစရာရှိတာမေးပါမကြောက်ပါနဲ့ကြောက်စရာမလိုပါဘူးပွဲစားဆိုတာမျိုးပါကိုပုပ်ပုပ်လေးလေးမေးရမယ်ကိုသိအောင်မေးရမယ်ကိုမသိတော့သိအောင်မေးရမယ်ဒါမှကိုဘာလုပ်နေလဲဆိုတော့ကိုသိမှာကိုဝမ်းမဲ့ငွေရကလေးမဟုတ်ဘူးငွေမဟုတ်ဘူးလေမမေးရတဲ့သူတွေရှိရဲ့ဘာဖြစ်လို့လဲပွဲစားကကိုယ့်တတိလည်းမဟုတ်ဘူးကိုယ့်ဆရာလည်းမဟုတ်ဘူးပွဲစားလေပွဲစားအဲ့လေပွဲစားကကိုရဲနဲ့တိုင်မှာကြောက်လို့ no သူကကိုရဲနဲ့တိုင်ကိုကတနည်းပဲကြာမှာကိုကသူ့အပြန်တိုင်သူကဆက်နှင်းကြာမှာအဲ့တော့မကြောက်နဲ့ရဲရဲတာမေးကိုသိကျင်အောင်ရဲရဲတာမေးဒါပေမဲ့သိတယ်မလားဟုတ်တယ်မှန်တယ်ကိုသိကျင်တာပဲမေးပေါ့မဆိုင်တဲ့ကိစ္စတွေတော့မေးကြမလို့ဘူးလေနော်အဲ့တော့ဒီလောက်ပါပဲကျွန်တော်ပြောချင်တာကတော့မလောပါနဲ့အယုံမလွယ်ပါနဲ့သတိရကြနားဆင်ပြီးတော့နားထောင်ပါပွဲစားတွေလူလိန်ပွဲစားတွေလက်ခမောင်းခတ်နေတဲ့အချိန်မှာကိုကတားကောင်မဖြစ်ကြင်ပါနဲ့တားကောင်မဖြစ်စေပါနဲ့ကျွန်တော်ပြောသွားတဲ့အထက်မှာအမှန်တကယ်အများကျိုးတဲ့လုပ်ပေးနေတဲ့ပွဲစားတွေကိုကျွန်တော်မဆုံးလို့ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်